ကချင်ပြည်နယ်မိုးကောင်းမြို့နယ်နမတီကနေဖားကံမြို့နယ်ထဲကလဝါကိုသွားတဲ့လမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်မှာဖမ်းဆီးစစ်ဆေးမှုတွေရှိနေတယ်လို့ဒေတာခန်တွေနဲ့ခီးတွားဗီဒီယိုတွေကပြောပါတယ်။နမတီနယ်လဝါကိုဆက်တွေ့ထားတဲ့လမ်းမကြီးပေါ်မှာရှိတဲ့မရန်ကထောင်ဆိုတဲ့စစ်ကောင်စီစစ်ဆေးရေးဂိတ်ကခီးတွားဗီဒီယိုတွေကိုတားဆီးစစ်ဆေးမှုတွေတင်ကြပ်စွာလှုပ်ဆောင်နေတဲ့အပြင်လူငယ်တွေကိုလည်းဖမ်းဆီးထားတယ်လို့ကားဆရာရီနဲ့နီးစပ်တူတူကပြောပါရယ်ဖေဖော်ဝါရီလ16ရက်နေ့ကနေ19ရက်နေ့ထိလူငယ်6ယောက်ထပ်မင်းဖန်စီခံထားရပြီးဖန်စီခံထားရတဲ့တူတွေဟာဘယ်သူတွေဖြစ်တယ်ဆိုတာနဲ့ဘာဖြစ်လို့ဖန်စီထားတယ်လဲဆိုတာတွေကိုတော့မတရားသေးပါဘူးဒေတာတွေရင်းလိုက်ပြေးဆွေးနေတဲ့ကားဆရာရီရဲ့ပြောပြချက်အရာပီတူစမှုထံဥပဒေအတက်တွင်းပြီးနောက်စစ်ဆေးမှုတွေပုံမှန်တင်းကျပ်လာတယ်လို့ဆိုပါရယ်